ကိုကြီးတို့အမျိုးသားတွေအတွက်ဒါဘာလို့ဆိုတော့မရှိမဖြစ်လည်းပြောလို့ရတယ်ပေါ့နော်ဒါပစ္စည်းလေးကိုကြီးဒီနေ့ဒါမှားထားလို့လာပို့တဲ့ပစ္စည်းလေးပေါ့နော်ကိုကြီးဘာပစ္စည်းလဲဆိုလို့ရှင်တော့ဒါကိုကြီးတို့အမျိုးသားတွေအတွက်ဆိုလို့ရှင်တော့အရန်ကိုဒါအတုံးတယ်တဲ့အရန်ကိုအတုံးဝင်တယ်ပေါ့နော်ဘာကြောင့်လဲဒီပစ္စည်းလေးကတော့ကိုကြီးတို့ရဲ့ဒီအိမ်အောင်တဲ့အမျိုးသားတွေဆိုလို့ရှင်တော့ဘာလို့ဆိုတော့အိမ်အောင်ရေးဒုက္ခကိုဒါပြေဝစေတဲ့ဒါပစ္စည်းလေးတစ်မျိုးလဲဖြစ်တယ်ဘာကြောင့်ဆိုတော့ကိုကြီးတို့တွေဒါနေ့စဉ်ဒါအတူပေါ့နော်ဒါကိုရဲ့အမျိုးသမီးနဲ့အတူနေတဲ့အခါမှာဆိုလို့ရှိရင်တချို့တော့သူတွေဆိုလို့ရှိရင်ဘာလို့ဆိုတော့ကိုကြီးတို့အတူနေရင်းနဲ့နော်အတူနေရင်းနဲ့ဒါတန်လန်းကြီးဒါပြီးသွားတာမျိုးပေါ့နော်ပြီးလို့ရှိရင်ကိုအတူနေတဲ့အချိန်မှာဒါတုတ်လွတ်တွေမြန်တဲ့တူတွေပေါ့နော်အဲ့လိုမျိုးတွေဆိုလို့ရှိရင်တော့သုံးသိန်းနဲ့ဒီတက်စာလေးတမျိုးနဲ့နော်ကိုကြီးဒါတောက်ပြစ်တာလေးပေါ့နော်ဘာလို့ဆိုလို့ရှိရင်ကိုကြီးဒီမှာကိုကြီးမှာဒါဆိုလို့ရှိရင်ဒီမှာဒါကော်ဒီကိုဆိုတဲ့ဒါအမျိုးသားခွန်အားပြည့်ဒါတက်စာလေးပေါ့နော်ဒါလေးကိုကိုကြီးဒီနေ့မှာထားတာပေါ့နော်ရင်ခုံစာနဲ့ပဲကိုကြီးဒါဖောက်ကြည့်အောင်မယ်နော်ကိုကြီးတို့တူဒါဖောက်ကြည့်ရမယ်တို့တော့လုံး30ပါလို့ပြောလိုက်တာနော်ဘယ်လိုရတော့ဒါအကောင်းနေပဲမြင်ရတယ်ပေါ့နော်ဘယ်ဒီကောင်းလေးကြီးရထားတယ်ကော်ဒီကိုတို့တော့ဒါဒီကြောက်ကသမားကြီးတွေကြောက်ကအားကောင်းတယ်လို့လည်းပြောတယ်ဗျာနော်အမျိုးသားခွန်အားပင်လည်းမကောင်းမကဘူးဒီမှာတပူလေးနဲ့ပါတယ်သွားဒီမှာအိုးပလင်းလေးရနော်ဒီမှာပလင်းလေးချစ်စရာလေးဒီမှာဒါလေးကိုညဒီနေ့ပဲစားတော့မှာပေါ့နော်စားတော့မှာဆိုတော့ရင်တော့ခုန်တယ်တခါမှတော့ဒါမတော့ဘူးဒါပဲ view တွေကောင်းလို့ဆိုပဲကိုကြီးမှာထားတဲ့ဟာလေးဒီနေ့လာပို့ပေးတာပေါ့နော်ဒီပါပေါ့နော်ဒီမှာဆိုလို့ရှိရင်သူအလုံး30ကပ်ဆူတောင်းနေတယ်လေလုံး30ပါတယ်လို့ပြောတယ်ပေါ့နော်။အော်အိမ်မယ်သူဖော်လေးအောင်ခံထားပေးသေးတယ်ဗျ။ဖော်လေးအောင်ခံအဖြူလေးပေါ့နော်အဖြူအောင်တောင်းကဲကိုယ်ဒီလုံးဆန်းတော်ကြည့်ပါမယ်နော်။ဒီလိုနေတော့ရလက်ကတော့မသိဘူးပေါ့နော်။တောက်ကဲတောက်နော်။ကဲအခုကိုကြီးလိုပဲနော်ဒါအမျိုးသားတွေအတွက်လက်ခုံအားဖြစ်စီတဲ့ဒီကိုဒီကိုလေးဒီမှာပေါ့နော်ဒီကောင်လေးနော်ဒီကောင်လေးကိုကြီးဒါဒီနေ့ဆန်းတော်ဖြစ်တာလေးကိုကြီးဒါမြောက်ပေးရင်ဖြစ်တယ်ပေါ့နော်အဓိကကိုတို့ညီကိုတွေလည်းအဲ့လိုမျိုးမျိုးသမီးတူနေတဲ့အခါမှာဒါတုတ်လို့မြန်နေတာဒါပြီးလို့ရှိရင်ကိုကဒီထောင်မအားနဲရဆိုလို့ရှိရင်တော့ဒီကော်ဒီကိုလေးတော့တောင်းလို့ရတယ်နော်ကိုညတော့အခုဆန်းတော်ကြည့်တာရောင်းတာမဟုတ်ဘူးပေါ့နော်ရောင်းတာမဟုတ်ဘူးကိုညဒါလေးကိုပြန်ပြီးမျှဝေပေးတာပေါ့နော်သူကအဓိကသူကလင်စည်းရယ်မှုရယ်ပေါ့နော်မှုရယ်ပြီးလို့ရှိရင်သူကဒါစောင်းပိုးနေမြတ်ဆိုတဲ့ဟာလေးပါတဲ့အတွက်ကြောင့်ပို့ပြီးတော့ဘုသားကိုခွန်အားဖြစ်စီတာအဲ့လိုကိုညတင်းလေးလာပြောပြတာပါနော်